โอเคအားလုံးပဲမင်္ဂလာပါခင်ဗျာဒီခါမှာတော့ဗာချုပ်ဆရာတော်ဘုရားကြီးဟောကြားတော်မူခဲ့တဲ့တရားတော်တွေကမှလူငယ်လူရွယ်များအတွက်အရေးပါတဲ့ဩဝါဒဆက်ချက်ကိုပြပြပေးပါမယ်ဒီဩဝါဒဆက်ချက်ကိုမလုပ်ခဲ့လို့ရှိရင်တဲ့နောင်တပူပန်မှုနဲ့ကြောင့်တွေ့ရပါမယ်တဲ့ဒီဩဝါဒဆက်ချက်အတိုင်းလိုက်လုံနိုင်မယ်ဆိုလို့ရှိရင်နောင်တပူပန်မှုနဲ့မကြုံတွေ့ရပါဘူးတဲ့ပူပန်တော့ကလည်းမရောက်ပါဘူးတဲ့ဒီဆက်ချက်ကိုလိုက်နာကျင့်သုံးခဲ့မယ်ဆိုလို့ရှိရင်တဲ့โอเคဒီဆက်ချက်ထဲမှာနံပါတ်1အနေနဲ့ပထမဆုံးတစ်ချက်ကတော့ဗာလဲဆိုလို့ရှိရင်လူငယ်လူရွယ်တွေဟာတဲ့ငယ်ရွယ်စဉ်အချိန်မှာစီးပွားရှာပါတဲ့စီးပွားရှာရမယ်ပေါ့เนาะအသက်ငယ်ရွယ်တဲ့အချိန်မှာငယ်ရွယ်အချိန်မှာစီးပွားရှာပါတဲ့ရှာလို့ရတဲ့စီးပွားကိုလည်းစုဆောင်းထားပါတဲ့တုံဖြုံမပစ်ပါနဲ့တဲ့ဒါတော့ပထမဆုံးတစ်ချက်ပေါ့เนาะကျွန်တော်တို့လူငယ်လူရွယ်တွေအတွက်အရင်ကတည်းကရှိပါတယ်အသက်ငယ်ရွယ်စဉ်အချိန်မှာစီးပွားဥစ္စာရှာပါတဲ့နောက်နံပါတ်2အချက်အနေနဲ့ကတော့အတတ်ပညာတခုခုကိုသင်ပါတဲ့ဒီအတတ်ပညာတခုခုကတဲ့ဘဝမှာအတတ်မူဝါကြောင့်ပြုဖို့အတွက်အတတ်ပညာတခုခုကိုတတ်အောင်သင်ပါတဲ့ဒီအတတ်ပညာတခုခုမသင်ခဲ့လို့ရှိရင်တဲ့အတတ်ကြီးလာတဲ့ခါမှာအတတ်ပညာမရှိတဲ့အတွက်လောက်ကင်စားတော့ရခက်ပါတယ်တဲ့ဒါကြောင့်မလို့အတတ်ပညာတခုခုလည်းသင်ပါတဲ့ဒါတော့ဆရာတော်ဘုရားကြီးဟောကြားပေးခဲ့တဲ့ဆုံးမပေးခဲ့တဲ့ချက်တခုပေါ့နော်ပထမတစ်ချက်ကငယ်ရွယ်တဲ့အချိန်မှာစီးပွားရှာမယ်ဒုတိယတစ်ချက်ကကြတော့အတတ်ပညာတခုကိုသင်မယ်ပြီးတော့အတတ်ပညာလည်းတက်ပြီးပတ်ဆိုင်လည်းစီးပွားရှာပြီးဆိုလို့ရှိရင်တဲ့နောက်နံပါတ်3အချက်အနေနဲ့ကဘာလဲဆိုလို့ရှိရင်ကိုကျင်တရားကောင်းအောင်ထိန်းသိမ်းပါတဲ့ကိုကျင်တရားကိုကောင်းအောင်ထိန်းသိမ်းပါဘလို့ထိန်းသိမ်းရမလဲဆိုရှင်ကိုစီးပွားရှာတဲ့အခါမှာကိုကောင်းနဲ့ကောင်းရကောင်းကြောင်လုပ်ပြီးစီးပွားရှာပါမယ်တဲ့ကိုကျင်တရားကောင်းအောင်ထိန်းပါလုပ်တင်တာနဲ့မလုပ်တင်တာကိုခွဲခြားသိပါတဲ့နံပါတ်၄အနေနဲ့ကတော့သူ့အသက်ကိုတတ်ပြီးတဲ့စီးပွားရှာခြင်းကိုရှောင်ကြည့်ပါတဲ့သူတစ်ပါးရဲ့အသက်ကိုတတ်ပြီးမှစီးပွားရှာခြင်းစီးပွားရှာခဲ့မိလို့ရှိရင်တဲ့နောက်တစ်ချိန်မှာတဲ့နောင်တရရတဲ့တဲ့နောင်တပူပန်မှုနဲ့ကြုံတွေ့ရတာပါတဲ့အဲဒါတော့သူ့အသက်တတ်ပြီးမှစီးပွားရှာခြင်းလို့ရှိရင်ရှာခဲ့လို့ရှိရင်နောင်တရတဲ့နောင်တရရပါတဲ့နောက်နံပါတ်5ချက်နေနဲ့အမျိုးသားတွေအတွက်ဟောပြထားပါတယ်အမျိုးသားတွေအတွက်အိမ်တော်ရှိအမျိုးသမီးနဲ့မဖောက်ပြန်ရပါဘူးတဲ့လောကကြီးမှာတဲ့အိမ်တော်မရှိတဲ့အမျိုးသမီးတွေအများကြီးရှိပါတယ်တဲ့တို့ပဲမဲ့တဲ့အိမ်တော်မရှိတဲ့အမျိုးသမီးတွေနဲ့အိမ်တော်ရှိတဲ့အမျိုးသမီးနဲ့မဖောက်ပြန်ရပါဘူးတဲ့အိမ်တော်ရှိတဲ့အမျိုးသမီးနဲ့ဖောက်ပြန်လို့ရှိရင်လည်းပဲနောက်တစ်ချိန်မှာတဲ့အသက်ကြီးလာတဲ့ချိန်မှာနောင်တပူပန်မှုနဲ့ကြုံတွေ့ရတာပါတယ်တဲ့ဒါတော့နံပါတ်5အချက်ပါနောက်တစ်ချက်နံပါတ်6အချက်အနေနဲ့ကတော့ထောက်ပံ့နိုင်တဲ့မိမိမှာတဲ့စီးပွားဥစ္စာပြည်စုံလာပြီတဲ့ထောက်ပံ့နိုင်တယ်ပတ်စံတဲ့ပစ္စည်းဥစ္စာရှိလာတဲ့အချိန်ပေါ့ဒီပစ္စည်းဥစ္စာတွေရှိလာတဲ့အချိန်မှာတဲ့မိကိုကတဲ့ကိုရဲ့မိသားစုကိုတဲ့ထောက်ပံ့နိုင်တယ်တဲ့ဒါမဲ့တဲ့မထောက်ပံ့ခဲ့ဘူးတဲ့ဘာလို့ထောက်ပံ့နေတဲ့အချိန်မှာမထောက်ပံ့ခဲ့ဘူးမထောက်ပံ့နေတဲ့ကိုရဲ့ပတ်စံပစ္စည်းဥစ္စာပြည်စုံတဲ့အချိန်မှာမထောက်ပံ့နိုင်ခဲ့ဘူးတဲ့မထောက်ပံ့နိုင်တဲ့အချိန်မှာတဲ့ဒီလိုမျိုးကိုရဲ့မထောက်ပံ့ခဲ့ဘူးဆိုလို့ရှိရင်တဲ့ပစ္စည်းဥစ္စာပြည်စုံမှာလည်းရနေမထောက်ပံ့ခဲ့ဘူးဆိုလို့ရှိရင်လည်းပဲတဲ့နောက်တစ်ချိန်မှာတဲ့နောက်တော့ရပါတယ်တဲ့ဒါတော့ကိုမပစ္စည်းဥစ္စာပြည်စုံတဲ့အချိန်မှာလည်းပဲဟိုမထောက်ပံ့လို့ရှိရင်နောက်တစ်ချိန်မှာနောက်တစ်ချိန်မှာတဲ့နောက်တော့ပူပန်မှုနဲ့ကြုံတွေ့ရတာပါတယ်တဲ့နောက်နံပါတ်ခွင့်ချက်နေတော့တဲ့ကိုမတဲ့ပစ္စည်းဥစ္စာပြည်စုံနေတဲ့ဒါပဲမဲတဲ့မိဘတွေကိုတဲ့မချွေးမွေးခဲ့ဘူးတဲ့မထောက်ပံ့ခဲ့ဘူးတဲ့မိဘတွေကိုမချွေးမွေးခဲ့ဘူးဆိုလို့ရှိရင်မထောက်ပံ့ခဲ့ဘူးဆိုလို့ရှိရင်လည်းနောက်တပ်ပူပန်မှုနဲ့ကြုံတွေ့ရတာပါတယ်တဲ့နောက်နံပါတ်7တစ်ချက်ကတော့ကိုရဲ့ဖခင်ရဲ့စကားကိုတဲ့နားမထောင်ခဲ့ဘူးတဲ့ကိုမိဘကိုထင်သိခဲ့တာပေါ့ကိုမိဘကိုထင်မသိရဘူးတဲ့ဖခင်စကားကိုနားမထောင်ခဲ့ခြင်းကလည်းပဲတဲ့နောက်ချိန်မှာနောက်တပ်ပူပန်မှုနဲ့ကြုံတွေ့ရတာပါတယ်တဲ့ဟောငါတစ်ချိန်တော့ငါအဖေပြောခဲ့တယ်ငါအဖေရဲ့စကားကိုနားမထောင်မိခဲ့ဘူးဆိုတဲ့အနေထားမျိုးတွေမဖြစ်အောင်ဖခင်ရဲ့စကားကိုနားထောင်ပါမယ်တဲ့နံပါတ်6အချက်ကတော့ယဟန်တန်ဃာတွေကိုတဲ့မချိကခဲ့ခြင်းနဲ့ယဟန်တန်ဃာတွေနဲ့ဟိုချိကစီပူမဲ့တရားဩဝါဒမနာယူခဲ့ခြင်းနဲ့နံပါတ်10ကတော့အသက်ငယ်ချိန်မှာတဲ့ဥပုသ်ဆောင်ခြင်းနဲ့တရားထိုင်ခြင်းမလုပ်ခဲ့ခြင်းနဲ့ဤဆဲချက်နဲ့ဤဆဲချက်ကိုမလုပ်ခဲ့ဘူးဆိုလို့ရှိရင်တဲ့နောက်တစ်ချိန်မှာတဲ့နောင်တပူပန်မှုနဲ့ကြုံတွေ့ရပါလိမ့်မယ်တဲ့ကဲနံပါတ်1ငယ်ရွယ်စဉ်မှာစီးပွားရှာပါစုဆောင်းပါနံပါတ်2အတတ်ပညာတစ်ခုသင်ပါအတတ်မွေးမွေးကြောင့်အတတ်ပညာအဖြစ်သင်ပါတဲ့နံပါတ်3ကိုကျင်တရားကောင်းအောင်ထိန်းပါတဲ့နံပါတ်4သူ့အသက်ကိုတတ်ပြီးစီးပွားရှာခြင်းရှောင်ပါတဲ့နံပါတ်5
အိမ်တော်ရှိမျိုးသမီးနဲ့မဖောက်ပြန်ရပါဘူးတဲ့နံပါတ်6ထောက်ပံ့နိုင်တဲ့အချိန်မှာမထောက်ပံ့ခဲ့ဘူးတဲ့နံပါတ်9ကမိဘကိုထောက်ပံ့နိုင်တော့လည်းမထောက်ပံ့ခဲ့ဘူးတဲ့ဖခင်စကားနံပါတ်10ကဖခင်စကားကိုလည်းနားမထောင်ခဲ့ဘူးတဲ့နံပါတ်9ဟန်တန်ကားတွေကိုလည်းပဲမစည်းကပ်ခဲ့ဘူးတဲ့နံပါတ်10ဥပုပ်တိလတရားထိုင်ခြင်းမလုပ်ခဲ့ဘူးတဲ့အဲ့ဒါတွေမလုပ်ခဲ့ဘူးဆိုလို့ရှိရင်အထက်ပါဆဲချက်ကိုကောင်းကောင်းမွန်မွန်မလုပ်ခဲ့ဘူးဆိုလို့ရှိရင်တဲ့နောက်တစ်ချိန်မှာအသက်ကြီးတော့တစ်ချိန်မှာနောက်တစ်ပုံမှာကြုံတွေ့ရတာပါတယ်တဲ့